ခင်နိုင်ကကြာတကယ်ကိုပေါ့နော်စိတ်ထားပြေးွားတယ်တကယ်တင်လဲတင်ပေးတယ်ဟိုလူလီသေးမရှိပေါ့နော်ဟိုစိတ်ရှိရှိစောင့်ပေးတယ်ဥမာကိုက dialogue နှိမ့်နေပြီဆိုလဲကဲပြောအဆင်ပြေလို့ပြောကဲအဆင်ပြေပြောကြည့်နေခင်လို့ဆိုရင်တိုင်းသူဖြစ်တဲ့ကြောင့်တနဲ့တမကွဲဘွဲအခါမှာအဲတမိဒီစကားလုံးမပြောနိုင်ဘူးလေကနောက်ဒီစကားလုံးပြောအဲ့လိုမျိုးသူကိုယ်တိုင်းအစတင်ပေးတယ်ပေါ့နော်ဒီလက်မကပို့တော့အောင်မြင်စင်တယ်ဥခင်လာတယ်တကယ်ကိုပေါ့အကယ်ဒမီစုရစီချင်ပါတယ်ခါတာနေတယ်ဟုတ်အေးမင်္ဂလာပါ။မင်္ဂလာပါရှင်။ဟုတ်ပါ။ကြောက်ရပါအောင်ဒီနေ့ဒါလည်းပါပါပေါ့။ဟိုကတော့ fighter ။ဟိုကတော့အဲလို character ဆိုတော့ဒါပြောရုံဒီ fighter ။ fighter စကားထဲမှာ fighter အပြင်မှာ fighter မဟုတ်ဘူး။အပြင်မှာတော့တကယ်ဟိုပေါ့နော်။ဟိုဘယ်လိုလဲအရင်ကြောက်တက်တဲ့ခေါင်းမတွေတယောက်ပါ။ဟော။ sorry တဲ့လား။အေးဟုတ်ကဲ့။မင်းသာမမခိုင်းနေဝင်မယ်ဆိုရင်လစာကောင်းကောင်းပေးမယ်။စီးစရာကားပေးမယ်။นีเซียไอ้ปี้มั้ยโหๆอม่าเอ๋อโหจนก็เลยโหหลูซูโลผมไม่ပြောเนี่ยเล็ดตี้เราจนก็ไม่ทูดอกอม่าเอ๋ออ๋ออะไรทูดได้เสียไม่รู้กีอาลีทูดได้ยาพี่เอ๊ะบาบากีอาอีเด้อตากากีอาก็ပြောอ่ะดิอ๋อมะม่าบีนานีพี่รอกาลีมาพี่รอบอดี้แคทดิไม่เลิกชิมล่ะอ๋อม่าเอ๋อโหจนขันนากูเนี่ยบลาก็เลยจี้ป่าวโหบอดี้แคทเนี่ยบลูมาไม่อัดซะป่าวอูม่าอ๋อไอ้เหี้ยไม่จี้ป่าวดิญาเอ็งลาแก่ป่ะล่ะฮะอ๋อโซนลาแก่ป่ะอะดาวไม่แน่ๆดาด้วยนี่เลยเนาะถ้าซิงโกมาดาเปียวๆอ่ําเนี่ยนี่ป่ะอะดาย้ายค่าเลยจาพี่ดาป่ะเนาะไอ้เดียอะไรอ่ะจุลัยลามาป่ะเนาะจุลัยสรุป6ลา9ลาแล้วတော့ရှိပြီပြုံးလေးมาย้ายထားเอกาလေးย้ายတာ1ลาလောက်จ่ายတယ်เนี่ยကလူဇလန်းတွဲလေးย้ายတာป่ะเนาะအဲ့တော့ထွက်လာတဲ့ခါမှာလေအားပေးတဲ့ကြောင့်เจซุအများကြီးတင်ပါတယ်အင်ဂျင်အားပေးတဲ့ကြောင့်အင်ဂျင်ပြန်ကြည့်စစ်တင်ရပါတယ်ဟုတ်လားเนี่ยအောင်ဆင်းဆင်းရမှာလားဒါလည်းခေလိုက်နဲ့တောက်လျှောက်ပါလို့ဆိုသူ့ရဲ့ညီမလေးခေတဲ့ကြောင့်လို့သူသူပါတဲ့ခါမှာနေခေလည်းပါတယ်အမတော့ချွတ်စင်းနေဆိုရင်ဒီနေခေကိုယောက်ျားပေးစားရမယ့်စင်းနေဆိုရင်အမခေလိုက်တင်ပေးတယ်တချို့ block တွေကကြာနေခေပြပြောရတာခက်တဲ့ခါမှာခေလိုက်တင်ပေးတယ်ကျောင်းဟုတ်ဟွေးကိုရပါသဘောလဲဟာအဲ့ငယ်လစ်နေလဲငါ့ကိုမရစ်ပါနဲ့ဟာငါ့ကအေးစေးတော့ပြရတယ်ဖီးငုတ်တယ်ကိုရဖီးငုတ်တာတည်ညီမလေးကိုဝမဲလက်ထဲထဲတာဟောအဲ့ကိစ္စနင့်ကအချိန်တရာမကရှင်းပြပြပြီလေနော်နင့်ကငါတင်ငင်စီချင်းလို့ပါလို့ဘယ်နှခါပြောရမလဲကိုရလဲတင်ငင်စီချင်းချွတ်ချွတ်လန်းလန်းအစင်းရဲ့မိတ်ဆက်ပေးပေါ့ခုခါကျခွေးကျွေးလို့ဝတ်မစားရုံနဲ့ဒါတော့မိတ်ဆက်ဒီနင်ကြိုက်တဲ့အစင်းရလည်းနင့်ကြောက်လို့အကုန်ပြေးကုန်နော်အဲ့ဝယ်မဲတော့ငါမနေရအောင်ဖန်တာကိုကြီးညီမလေးကိုဒေးအောင်စင်းနဲ့တွင်းချင်တာဟာညီမလေးကအလန်းကြီးအလက်ကြီးရှိသေးတယ်တို့စမနေ့ကြီးရတာငါဖမင်းစားတော့ပြတ်တယ်ဟမ်အဲမဟုတ်လေညီမလေးစိတ်ဆင်းရဲနေရကြည့်ပြီးတော့လေဖမင်းတော့မစားနိုင်တော့ဘူးဝေးညီမလေးရဒီသူများပေးစားလို့မတင်ရတဲ့ဒီပါမဟုတ်ဘူးအော်ပုပွားတာကိုကြိုးနေချင်း FB မီမီတာအော်ကောင်းတယ်အဲ့ FB ဘောတင်းနဲ့ပဲနေလိုက်တားရတယ်နော်ကိုကြီးလည်းနောက်ထပ်ဘယ်သူနဲ့မှမစီစဉ်တော့ဘူးဘာလို့လဲအော်မဟုတ်လေညီမလေးနဲ့တန်းတဲ့သူမတွေ့သေးလို့အေးဟဲ့ကနော်အမဲဟေးကကောင်းရင်အသက်ထွက်တော့ကစကလုံးပေါ့နော်အဓိကတော့ဟာတာစကလုံးဟာတာစကလုံးဆိုတကယ်ဟာတာကတော့ဒီတိုင်းပြောတတ်တယ်အဲစကလုံးကတကယ်ကိုပြောလိုက်တဲ့ခါမှာပေါ့နော်ဥခင်လိုက်စကလုံးတစ်လုံးချင်းညာအစားပလော့ပြုတ်တာပေါ့ပလော့ပြုတ်တာဆိုရင်ရတာပေါ့နေကိတော့ပြောလိုက်တဲ့ခါမှာဟာတာတော့ဟာတာပဲတချို့ပလော့တွေကမပြုတ်ဘူးပေါ့နော်အဲ့လိုမျိုးရှိပါတယ်ဟုတ်ဒီဟာလေးကပထမဆုံး character လေးအထားမှလည်းမလုပ်ဘူး character လေးပါအော်အားပေးတဲ့စကြာကျေးဇူးများကြီးတင်ပါတယ်အင်ဂျင်ဥခါကြဆိုအခုဆိုခိုင်းတစ်တီထောင်ဖို့ပေါ့နော် Facebook ကနေပြီးတော့နော် group တွေ like group တွေလောက်တပီး Facebook ကနေကိုင်းတီထောင်ဖို့အာ Facebook ကနေလူမိုက်တွေရှာတာပေါ့နော်အဲ့ဒါဆိုအပလော့တွေလည်းအပြင်မှာပြောနေကြပြောပါတယ်ဟုတ်ခင်လိုက်နေကအာမနာနဲ့လှုပ်လှုပ်လှုပ်ပေါ့နော်ငါကလည်းအာမနာနဲ့ချလာချဆိုပြီးတော့ဒါတစ်ခါလေခင်လိုက်ကိုကြော်ပြီးတော့ကမဝက်မဲဤသူကနေခင်ကိုအာသဘောတူဖို့အတွက်ကောင်လေးတယောက်ခေါ်လာတယ်ခေါ်လာတဲ့အချိန်မှာခေါ်လာတဲ့ကောင်ကြီးရတယ်တကယ်ကိုပေါ့နော်မင်းမဲတက်တဲ့အမွေနဲ့ကောင်လေးခေါ်လာတဲ့အချိန်မှာနေခင်ကသူ့ကိုကြော်ပြီးတော့ကန်တဲ့စီးဆိုရင်ဟာတကယ်ကန်လိုက်ခေါင်းကိုဆယ်ပြီးတော့ကန်ချတဲ့စီးဆိုခင်လိုက်ကိုကြော်ပြီးတော့ကန်လိုက်ရတာပေါ့နော်ဟုတ်ကတော့ခါလီပါရိုက်တဲ့ဆီဆိုတကယ်ခြိုက်လိုက်တကယ်ကိုရိုက်ချတာပေါ့အတကယ်ရိုက်တဲ့ခါမှာလဲတကယ်ဝမဲဆင်းမှဆိုဝမဲဘားရီခြားဖြစ်ပါလေတကယ်ခြားအဲ့တော့နေကင်းတို့ခါကျတကယ်ကိုဘောနော်ဆင်းရိုက်ပြီဆိုတာနဲ့၃-၄ခေါက်လောက်ကရဟာဆယ်ရဟာဆယ်မှရိုက်တာရိုက်တာမှအစ်မပြင်းတော့ခေါက်ပြန်ခြားတယ်ပါးရီတော့နာအဲ့လိုမျိုးတွေဘောနော်နေကင်းလည်းတကယ်ခြားတကယ်လောက်တာခါလီဘောကွာရှက်ပြီးတော့ရိုက်တာခါလီအားပါတဲ့အချိန်မှာတကယ်ရိုက်တဲ့လိုမျိုးလည်းဖြစ်သွားတာဘောနော်ဆင်းနေမှာတော့နေကင်းရ
ခင်နိုင်ကကြာတော့လေဘလို့လူပြာချင်းတယောက်လို့ပြင်းဘူးခင်နိုင်ကကြာတကယ်ကိုပေါ့နော်စိတ်ထားပြေးွားတယ်တကယ်တင်လဲတင်ပေးတယ်ဟိုဘလူလီသေးမရှိပေါ့နော်ဟိုစိတ်ရှိရှိစောင့်ပေးတယ်ဥမာကိုက dialogue နှိမ့်နေပြီဆိုလဲကဲပြောအဆင်ပြေလို့ပြောကဲအဆင်ပြေပြောကြည့်နေခင်တို့ဆိုရင်တိုင်းတစ်ဖြစ်တဲ့ကြာတနဲ့တမကွဲဘွဲအခါမှာအဲတမိဒီစကားလုံးမပြောနိုင်ဘူးလေကဲနောက်ဒီစကားလုံးပြောအဲ့လိုမျိုးသူကိုယ်တိုင်းအစတင်ပေးတယ်ပေါ့နော်ဟုတ်လက်မကပို့ရအောင်မြင်နေတယ်ဥခင်နိုင်လည်းတကယ်ကိုပေါ့အကယ်ဒမီစုရစီချင်ပါတယ်ခါတာနေဟုတ်ဒီမှာကျတော့လေဟာသားစယောက်တိကတို့မြတ်ကနေမှာဆက်တာကိုတွေ့ရတယ်ခင်ဗျာဖြစ်စီချင်တယ်ဒါကိုရဲ့ဆန္ဒလေးဩဒါတော့ကိုရဲ့စတီနီယာကိုခင်လာရရစီချင်ပါတယ်ဟုတ်ပြန်ဩဒါကဘယ်ဝဲမတာနေလားအောင်ရှိပါတယ်ဒီတင်းအရင်နှစ်ကလည်းတက်တယ်ပေါ့နော်ဒီတင်းလည်းတက်မှာပါဟုတ်မရသေးတဲ့တွေရစီချင်တယ်ရပြီးတဲ့တွေထရစီချင်တယ်အဲအခုဆိုရင်မှာအကယ်ဒမီမှာဘယ်သူရမယ်ဆိုတာလည်းနည်းနည်းလေးကြားနေတော့ကိုပိုရော့ပြောတယ်ဆိုကိုရဲ့အနုပညာမောင်နှမချင်းချင်းရတဲ့ကြောင့်ပိုရော့ပြောပါတယ်ရှင့်နေကမပါလေးနေကမပါဘူးဆိုအရင်နှစ်ကမပါဘူးပေါ့နော်ဟုတ်ဒါဒီပါလေးဆက်ရှိနေတယ်ပေါ့အဲဒါပြီးကားရိုက်လေးရှိပါတယ်ကားရိုက်ကြောင့်ကားရိုက်လေးရှိရဲ့ပြီးကြရဲ့ရုပ်ရှင်ကားရိုက်လေးရုံတင်မှုရှိတယ်ပြီးရင်ဒီဖေဖော်ဝါရီလကြာရင်နေတဲ့ချင်းလေးလေထပ်ဖို့ရှိပါတယ်အဲကြိုင်လေအပိကြပါပြောချင်ပါတယ်ရှင့်